Mingawa, Vivian Hanley, Video Channel Map and Lady Bullet Arena, Nikuja Malika, Melody, Yablue, Kujamabano, Kujamaba, and so the cow goes on Kujamano, two Kumachiria, to say, not make or say, you get Marine to say, Yane, Tunet, along the mano, aside do a mapper. အခုစာထိုးမှာကဖုန်ပြီး8ခုထိုးပါမယ်နော်ခေါင်းလေးရင်ထိုးပြမယ်ဖုန်ပြီး1 2 3 4 5 6 8ဖုန်ပြီး8ခုပါနော်ဖုန်ပြီး8ခုထိုးပြီးပြီဆိုရင်ဒီ3ပေါင်းမြောက်တရားရေးစာရေးနော်1 2 3ဒီ3ပေါင်းမြောက်မှာ ATC ဒီ chain လေးကိုမှတ်ထားပါเนาะဒီ chain လေးကိုတခုခုနဲ့မှတ်ထားလို့ရပါတယ်မှတ်ချိန်လေးငယ်ဖြစ်ဖြစ်ပေါ့เนาะအခု ATC နှစ်ခါရင်ထိုးတဲ့အတိတ်တရပေါက်ပါเนาะ ATC နှစ်ခါထိုးပြီးပြီထိုးပြီးဆိုရင် DC ၄ခါထိုးပါမယ်เนาะ DC တစ်ခါ DC နှစ်ခါ DC 3ခါ DC 4ခါ DC 4ခါထိုးပြီးပြီဆိုရင်ဒီနောက်ဆုံးပေါက်လေးမှာ 8DC เนาะ 8DC အမှ5ခါထိုးပါမယ်เนาะ 8DC ကြီးပဲ5ခါပါတစ်ပေါက်ထဲကိုပါတစ်ခါနှစ်ခါ3ခါ4ခါ5ခါ ATC 5ခါထိုးပြီးပြီဆိုရင်80ဒီဘက်ချောင်းပြန်ရောက်သွားပြီเนาะဒီဘက်ချောင်းရောက်ပြီဆိုရင် ATC ဒီမှာ DC 4ခါထိုးမှာဒီဘက်ချမ်းမှာတော့ ATC ပဲထိုးတယ် ATC 4ခါထိုးပါမယ်เนาะတစ်ခါနှစ်ခါ3ခါ4ခါ ATC 4ခါထိုးပြီးပြီဆိုရင်ဒီပထမဆုံးစခဲ့တဲ့အပေါက်ပြန်ရောက်သွားပြီเนาะကဲအခုဒီနောက်ဆုံးပထမပြန်စခဲ့တဲ့အပေါက်ပေါ့เนาะအဲအပေါက်ကိုရောက်ပြီဆိုရင်အဲအပေါက်ကို ATC 3ခါထိုးပါမယ်เนาะ ATC တစ်ခါ ATC နှစ်ခါ ATC 3ခါ ATC 3ခါထိုးပြီးပြီဆိုရင်ဒီပထမဆုံးဒီမှာเนาะဒီမှာမှတ်ချိန်လေးမှတ်လို့ရတယ်လို့ပြောထားအဲအပေါက်ကိုပဲเนาะမှတ်ထားတိုင်ပြောက်တဲ့မှတ်ပါเนาะအခုဒီမှာဒီလိုပုံစံဖြစ်သွားပါမယ်အခုကောင်းဒီနားရောက်ပြီနော်ဒီနားရောက်ပြီဆိုရင်ခြေပြလေးဆက်ပါမယ်နော်ခြေပြလေးနဲ့အရင်ဆုံးဒီထွက်ခဲ့တဲ့အပေါက်ကိုပဲเนาะထွက်ခဲ့တဲ့အပေါက်ကိုပဲကချီပါတခါလေးတိမ်မှမှာတော့ပါ single crochet တစ်ခါပြီးရင် ATC တစ်ခါတစ်ပေါက်ထဲကိုပါเนาะတစ်ပေါက်ထဲကို single crochet တစ်ခါ ATC တစ်ခါပြီးရင်နောက်ဒုတိယပေါက်မြောက်အပေါက်ကို ATC တစ်ခါ DC တစ်ခါပါဒုတိယမြောက်အပေါက်က ACC တစ်ခါ DC တစ်ခါပါ DC တစ်ခါပြီးပြီဆိုရင်နောက်တတိယအပေါက်က DC တစ်ခါလည်းပါ DC နော် DC တစ်ခါပြီးရင်2ရက်တိုင်ရှည်တစ်ခါ2ရက်တိုင်ရှည်တစ်ခါအခုဆိုရင်ဒီကတိုင်တူတိုင်လက်တစ်ပေါက်ပြီးရင်တိုင်လက်
တိုင်လက်ပြီးရင်တိုင်ရှည်ပြီးသွားပြီဆိုရင်နောက်တစ်ပေါက်ကတတိယပေါက်ကတိုင်ရှည်ပြီး2ရက်တိုင်ရှည်နော်တစ်ပေါက်2ပေါက်3ပေါက်ရှည်ပြီးနောက်တော့တစ်ပေါက်က2ရက်တိုင်ရှည်ထူပါမယ်2ရက်တိုင်ရှည်တစ်ခါ2ရက်တိုင်ရှည်တစ်ခါလည်းထူပါမယ်နော်2ရက်တိုင်ရှည်တစ်ခါပြီးသွားပြီဆိုရင်ဒီနောက်တစ်ပေါက်မြောက်မှာ2ရက်တိုင်ရှည်နှစ်ခါထူပါမယ်တစ်ခါ2ရက်တိုင်ရှည်နှစ်ခါ2ရက်တိုင်ရှည်နှစ်ခါရှိပြီနော်တော်တော်လေးဖြစ်နေတယ်မျိုးဖြစ်ပြီးသွားပြီဆိုရင်2ရက်တိုင်ရှည်တစ်ခါထပ်ထူပါမယ်နော်အခုပထမဆုံးပေါက်ကတိုင်တိုးတိုင်လက်ဒုတိယပေါက်ကတိုင်လက်တိုင်ရှည်တတိယပေါက်ကတိုင်ရှည်2ရက်တိုင်ရှည်ပြီးရင်2ရက်တိုင်ရှည်တစ်ခါလည်းထိုးတယ်ပြီးရင်2ရက်တိုင်ရှည်နှစ်ခါထိုးတယ်ပြီးရင်2ရက်တိုင်ရှည်တစ်ခါထပ်ထိုးပြန်ထိုးတယ်ပြီးတော့ဒီနားကိုပဲเนาะဒီနားပြန်ရောက်သွားပြီ2ရက်တိုင်ရှည်တစ်ခါ DC တစ်ခါထိုးပါမယ် DC တစ်ခါပြီးရင် DC တစ်ခါတိုင်ရှည်တစ်ခါတိုင်လက်တစ်ခါလေဒီဘက်ကပုံစံလိုက်ပြန်ထိုးရအောင်နော်တိုင်ရှည်တစ်ခါတိုင်လက်တစ်ခါပြီးတော့မှတိုင်လက်တစ်ခါတိုင်တိုတစ်ခါအမျိုးလေးပါအခုဒီနေရွယ်လေးထိုးပြမှာပါနော်1 2 3 4 5ဖုံမီ9ကထိုးပါမယ်နော်ဖုံမီ9ကထိုးပြီးပြီဆိုရင်တိုင်တိုလေးတွေကိုဒုတိယဘက်ကရင်စားပြီးတော့တိုင်တို3ကထိုးပါမယ်တိုင်တိုတစ်ခါနှစ်ခါ3ကထိုးပြီးပြီဆိုရင်ဒီနောက်ဆုံးအပေါက်ကို4ကထိုးပါမယ်နော်တစ်ပေါက်ထဲကို4ကထိုးပါမယ်တစ်ခါနှစ်ခါ3ခါ4ကထိုးပါမယ်4ကထိုးပြီးပြီဆိုရင်ဒီမှာတိုင်တိုတစ်ခါတိုင်တိုနှစ်ခါထိုးပြီးတော့တိုင်ပွားတစ်ခါထိုးမှာပါနော်တိုင်တိုတစ်ခါတိုင်တိုနှစ်ခါပြီးတော့ဒီစခဲ့တဲ့အပေါက်နော်စခဲ့တဲ့အပေါက်မှာတိုင်ပွားလေးတစ်ခါထိုးပါမယ်နော်တိုင်ပွားတစ်ခါတိုင်ပွားထိုးပါမယ်တိုင်ပွားထိုးပြီးပြီဆိုရင်ဒီပြန်စခဲ့တဲ့အမှတ်ကလေးမှာရက်ကော်လေးနဲ့ချိန်ပါမယ်ရက်ကော်လေးချိန်မယ်ပြီးရင်ငရွက်ကိုပေါင်လေးကအပြာလေးခုတ်မှာဆိုတော့နော်ဒီမှာရပြီဆိုရင်တိုင်တို3ခါထိုးပါမယ်เนาะအပြာချီလေးဆိုရင်ဒီစားခဲ့တဲ့အပေါက်ကိုပဲဒီမှာเนาะတိုင်တိုတစ်ခါဒီမှာတိုင်တိုနှစ်ခါပြီเนาะတိုင်တို3ခါတိုင်တို3ခါထိုးပါမယ်နော်တိုင်တို3ခါထိုးပြီးပြီဆိုရင်ဒီပထမဆုံးတိုင်တိုဒီမှာစပြီးပွားမှာနော်တိုင်တိုတစ်ခါ ADC တစ်ခါထိုးပါမယ်နော်ဒီမှာတိုင်တိုတစ်ခါ ADC တစ်ခါပြီးရင် ADC ဒီမှာ4ခုပွားခဲ့တာလေဒီနောက်ဆုံးပေါက်မှာ4ခုပွားခဲ့တဲ့ဟာကို4ခုပွားခဲ့တဲ့ပထမဦးဆုံးဟာကို
ထမဆုံးပေါက်ကိုပေါ့နော်ပထမဆုံးပေါက်ကိုတိုင်တူတစ်ခါတိုင်လက်တစ်ခါထိုးတယ်ပြီးရင်ဒုတိယအပေါက်ကိုတိုင်လက်နှစ်ခါဒုတိယနဲ့တတိယကတိုင်လက်နှစ်ခါထိုးမယ်တိုင်လက်ပွားပေါ့နော်တိုင်တူဝါမဟုတ်တိုင်လက်ပွားနှစ်ခါထိုးမယ်ဆိုတော့နေရွက်ထိတ်ကလေးကိုထောင်းခြင်းတဲ့အတွက်ပေါ့နော်ဒီလိုလေးဒီနားလေးကိုပို့လိုက်တာပြီးပြီဆိုရင်ဒီမှာတိုင်လက်တစ်ခါဒါ၄ပေါက်မြောက်ပေါ့နော်၄ပေါက်မြောက်မှာတိုင်လက်တစ်ခါတိုင်တူတစ်ခါဒါမျိုးထိုးတယ်ထိုးပြီးပါပြီဆိုရင်ကျန်တဲ့ဟာတွေအကုန်လုံးကတိုင်တူလေးပဲကျန်တဲ့ဟာတွေအကုန်လုံးနော်တိုင်မပွားဘူးတိုင်မလျှော့ဘူးတိုင်နှစ်ခုရှိတယ်ဆိုတော့တစ်ခုနှစ်ခုသုံးခုလေးခုငါးခုနော်ငါးခုပြီးရင်ဒီစားခဲ့တဲ့ဟာလေးကိုရှက်ကော်လေးနဲ့ဆွဲလိုက်မယ်ဒီလိုပုံလေးဖြစ်မယ်နော်ဒီမှာပါနော်ဒီလိုနေရလေးရမယ်နေရတစ်ခုရပြီအခုထိုးပြမှာကဒီလက်လေးနဲ့ဒီအမီလေးပေါ့နော်လက်ကလေးနဲ့အမီလေးထိုးပြပါမယ်လက်အမီလေးလက်ကလေးရင်ထိုးပြမယ်နော်ခွင်းရှင်လေးထိုးပါမယ်ခွင်းရှင်လေးကိုချိန်တစ်ခါနှစ်ခါနော်ချိန်နှစ်ခါထိုးပြီးပြီဆိုရင် ATC နော် ATC တစ်ခါ ATC နှစ်ခါ ATC နှစ်ခါထိုးပြီးပြီဆိုရင်နော်ချိန်နှစ်ခါထိုးပြီးပြီဆိုရင်ရှက်ကော်လေးနဲ့ဆက်လိုက်ပါမယ်ဒါလေးပဲနော်ဒီမှာချိန်နှစ်ခါဝင်းရှင်မှာချိန်နှစ်ခါတိုင်လက်နှစ်ခါပြီးရင်ချိန်နှစ်ခါထိုးပြီးတော့ရှက်ကော်လေးနဲ့ဆွဲလိုက်တာပါဒီမှာပါနော်ဒီလိုပုံစံလေးပါလက်ကလေးဒီလိုလေးလက်ကလေးဒါလေးပါလိုက်ရပြီဆိုရင်အမီလေးထိုးပြမယ်နော်အမီကကြတော့သူကချိန်3ခါတစ်ခါနှစ်ခါသုံးခါချိန်3ခါထိုးပြီးပြီဆိုရင် DC 3ခါထိုးမယ်နော် DC တစ်ခါ DC နှစ်ခါ DC 3ခါချိန်3ခါထိုးပြီးပြီဆိုရင်တိုင်ရှည်3ခါပြီးရင်ချိန်3ခါပြန်ထိုးတယ်ချိန်3ခါထိုးပြီးပြီဆိုရင်ရှက်ကော်လေးနဲ့ချိန်ပါမယ်နော်ရှက်ကော်လေးနဲ့ချိန်ပြီးရပါပြီဆိုအမီလေးရပြီနော်ဒါမျိုးလေးပါဒါလိုမျိုးလေး DC 3ခါချိန်3နဲ့ DC 3ကချိန်3ရှက်ကောဒါကချိန်2 ADC ချိန်2ရှက်ကောနော်ရပြီဆိုရင်အခုဒီဖဲပြားလေးထိုးပြပါမယ်နော်ဖဲပြားလေးထိုးတာကကျွန်မဘေဘီချီလေးနဲ့ထိုးပြပါမယ်နော်ဘေဘီချီနဲ့ထိုးပါမယ်ဘာလို့ဆိုတော့ဒီမှာလေဒီမှာပန်းစီအောင်လေးတွေနဲ့ပေါင်းကော့ထားတယ်အဲ့ဟာလေးကျွန်မအဝါလေးနဲ့ကော့မှာပန်းစီအောင်လေးရဲ့အတိုင်းဒီဖဲပြားကိုသုံးတယ်ဒါကတော့အရာအလုံးကြိုက်တယ်လို့ဆက်လို့ရပါတယ်နော်ကျွန်မထိုးပြမယ်ဟာကိုကျွန်မပြောပြရတာပါအခုချိန်နှစ်ခါပြီးရင်တိုင်ရှည်တစ်ခါနှစ်ခါတိုင်ရှည်သုံးခါနော်ချိန်နှစ်ခါပြီးရင်တိုင်ရှည်သုံးခါပြီးရင်ချိန်နှစ်ခါထိုးပြီးပြီဆိုရင်ကဲအခုဒီမှာလုပ်မယ်ပြီးရင်ချိန်နှစ်ခါပြန်ထိုးမယ်ပြီးရင်တိုင်ရှည်
တခါတိုင်ရှိနှစ်ခါတိုင်ရှိသုံးခါပြီးရင်ချိန်နှစ်ခါပြီးရှက်ကောက်ထုံးမယ်ရှက်ကောက်ထုံးပြီးဆိုရင်ရပါပြီခုဒီလိုလေးဆွဲလိုက်ပါမယ်နော်အခုဒီမှာဖဲပြားလေးလည်းရပြီဖဲပြားရပြီဒီကောင်းလေးရပြီဒီနေရွယ်လေးရပြီအမီလေးရပြီအခုဒီဟာကိုလုံးလေးထိုးပြမှာပါနော်ကိုလုံးလေးထိုးပြမယ်ဆိုရင်အရင်ဆုံးချိန်9ကထိုးပါမယ်1 2 3 4 5ချိန်9ကထိုးပြီဆိုရင်ဒီဒုတိယပေါက်ကရင်ပြီးတော့တိုင်တို့3ခါထိုးပါမယ်တစ်ခါနှစ်ခါ3ခါတိုင်တို့3ခါထိုးပြီဆိုရင်ဒီနောက်ဆုံးပေါက်ကိုတိုင်တို့တစ်ပေါက်သေးကိုပေါ့နော်4ခါထိုးပါမယ်တစ်ခါနှစ်ခါ3ခါ4ခါ4ခါထိုးပါမယ်နော်4ခါထိုးပြီးဆိုရင်ဒီဘက်ကရင်ပြန်ဆိုင်ရင်တိုင်တို2ခါထိုးပြီးတိုင်ပွားတစ်ခါထိုးပါမယ်နော်တိုင်တိုတစ်ခါတိုင်တို2ခါပြီးရင်ဒီနောက်ဆုံးဒီပထမစခဲ့တဲ့အပေါက်ပေါ့နော်ပေါက်လေးမှာတိုင်ပွားလေးထိုးပါမယ်နော်တိုင်ပွားမှာတိုင်ပွားထိုးပြီးပြီတိုင်ပွားထိုးပြီးပြီဆိုရင်ဒီပြန်စခဲ့တဲ့နော်တိုင်လေးမှာရှက်ကော်လေးနဲ့ချိန်မယ်ပြီးရင်ချိန်1ပြီးရင်ဒီပထမဆုံးစခဲ့တဲ့ရှက်ကော်ဆွဲတဲ့နော်အပေါက်ကိုပဲရှက်ကော်ဆွဲတဲ့အပေါက်ကိုပဲတိုင်ပွားလေးထိုးပါမယ်နော်တိုင်ပွားဆိုတာတိုင်တို့2ခါပွားပြီးတော့တစ်ပေါက်ထဲကို2ခေါက်ထိုးတာပါနောက်ပြီးကျရင်တိုင်တို့တစ်ခါထိုးပါမယ်နော်ဒီလိုမျိုးလေးပါပြီးပြီဆိုရင် ATC ထိုးပါမယ်နော် ATC တစ်ခါထိုးပါမယ် ATC တစ်ခါထိုးပြီးပြီဆိုရင်အခုပြောချင်တာကအရင်ဆုံးတိုင်ပွားထိုးတယ်တိုင်ပွားထိုးပြီးရင်တိုင်တို့တစ်ခါထိုးတယ်တိုင်တို့တစ်ခါထိုးပြီးရင်တိုင်ပွားထိုးတယ်အခုတိုင်ပွားပေါ့နော်တိုင်ပွားကိုတစ်ခါထိုးရပြီးတော့တိုင်တို့တစ်ခါထိုးတယ်ထိုးပြီးသွားပြီဆိုရင်ဒီမှာ ATC တစ်ခါထိုးရတယ်နော် ATC ထိုးပြီးပြီဆိုရင်နောက်တစ်ခုကလည်း ATC ဒီတစ်ပေါက်နော်ပေါက်မှာ ATC တစ်ခါ DC က2ခါပြီးရင်တစ်ပေါက်ထဲကိုပေါ့နော် ATC တစ်ခါဒီလိုမျိုးလေးနော်တစ်ပေါက်ထဲကို4ခါထိုးသွားတာပြီးပြီဆိုရင်နောက်တစ်ပေါက်ပေါ့နော်နောက်တစ်ပေါက်က ATC 2ခါ ATC 2ခါထိုးရတယ်နောက်တစ်ပေါက်က ATC တစ်ခါ DC 2ခါထိုးမယ် ATC တစ်ခါ DC တစ်ခါ DC 2ခါထိုးပါမယ် DC 2ခါထိုးပြီးပြီဆိုရင်ATC 2ခါဒီမှာဒီစားဒါတစ်ပေါက်ထဲကို3ခါထိုးတာပြီးရင်နောက်တစ်ပေါက်ကိုလည်း DC တစ်ခါ ATC 2ခါနော် ATC 2ခါထိုးမယ်ပြီးရင်ဒီအပေါက်နောက်တစ်ပေါက်ပေါ့နော်တစ်ပေါက်ချင်းစီကိုတခြားလေးနားထောင်ပြီးထိုးသွားပြီပါနော် ATC ထိုးမယ်ပြီးရင်တိုင်တိုလေးတွေကြီးပဲ4ခါထိုးပါမယ်နော်တစ်ခါဒီမှာ2ခါ3ခါ4ခါဒီလိုမျိုးလေးဖြစ်ပါတယ်နော်
ကိုလုံးလေးရတယ်ဒီလိုလေးနော်ဒီနားလေးမှာခါလေးနဲ့ထားမယ်ဒါလေးကောင်းလေးနဲ့ဆောင်းမယ်နော်ဆောင်းကမယ်ပြီးရင်နေရလေးနှစ်ဖက်နော်ဒီ line ရဲ့အပေါ်မှာဒီကောင်းလေးကမယ်ဒီလိုလေးပါနေရလေးနော်နောက်လေးမှာမျက်နှာလေးနဲ့ဒီနားလေးနဲ့အစနားလေးမှာကပ်ပါမယ်နော်ဒီဟာလေးကိုလိုက်ညှိလိုက်ပါမယ်နော်ကဲအခုဆိုရင်ဒီမှာဒါလေးကပြားလေးဟိုပန်းနီလေးပါချဲရင်ပူလှပါတော့ဒီနားလေးမှာပန်းနီလေးတွေချဲလိုက်ပါပန်းနီလေးရှင်ပန်းနီလေးချဲပူလှပါတယ်ဒီမှာပါmelody ရုပ်လေးတွေပေါ့နော်ဒီကောင် melody လို့ခေါ်တယ်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျင်းနဲ့တက်မယ်လို့မျှော်လင့်ပါတယ်နော်ဗီဒီယိုလေးတွေအသစ်လေးတွေတင်ပေးပါမို့လို့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်တောင်းဆိုပါတယ်နော်